ဟုတ်ပါသူများနဲ့မတူဒါတော့သူများတို့စောက်တာပေါ့နော်အဲအိမ်စောက်တာတော်ရအတွက်ကျွန်တော်ဒီနေ့သူများတို့ကိုလက်ဆောင်ပေးမှာဖြစ်ပါတယ်သူများတို့လက်ဆောင်ပေးမယ်ပြင်ထွက်ခဲ့အာလက်ဆောင်လဲဗာလက်ဆောင်လဲဆိုတော့君の虜になってしまえばきっと